အဲ့နေရင်လည်းငွေတွေဝင်အောင်ဘယ်လိုရှာမလဲမင်းသားကြီးမိုက်ကယ်ကိန်းနာမည်ကြီးကစားတုန်းကပေါ့သူနဲ့အတူသူ့အပေါင်းအသင်းတငယ်ချင်းတွေလည်းနာမည်ကြီးတွေဖြစ်လာတဲ့အချိန်အလုပ်အထူးထူးလုပ်ကြတယ်ပါတီပွဲတွေမှာပြောကြမယ်မူးကြမယ်စကားတွေပြောကြမယ်တယောက်နဲ့တယောက်ငါတို့မင်းတို့ဘာတွေဆက်လုပ်ကြမလဲအကြံဉာဏ်တွေပေးကြမယ်သူတို့ရဲ့အဖွဲထဲမှာစံတဆရာတယောက်လဲပါတယ်သူကမေဖဲရဘက်မှာသပင်ညက်ဆိုင်တဆိုင်ဖွင့်ထားတယ်သူဖောက်တယ်နဲ့သူဝင်ငွေကောင်းတယ်မဆိုးဘူးသူ့နာမည်က Vital Section သူဖန်တီးပေးတဲ့သပင်ဒီဇိုင်းတွေကအဲ့ဒီခေတ်မှာတော်တော်လေးခေတ်ရှည်ပြေးတယ်လို့ပြောရမယ်1950ပုံစံတွေကြီးခေတ်စားနေကြတဲ့အချိန်မှာသူ့လက်ရာကတမူထူးနေတယ်အဲ့ဒီခေတ်ကစံတဆရာတော်တော်များများကစပင်ကိုအရင်ညှက်တယ်ပြီးမှမှုတ်ဆေးတွေအများကြီးတုံပြီးပုံသွင်းတယ် Vitex Section ကကြတော့ပြောင်းပြန်သူကစပင်ကိုအရင်လျှော်တယ်အချောက်ခံတယ်တဘာဝအတိုင်းဝဲကျနေအောင်ထားတယ်ပြီးမှညှက်ပြီးပုံသွင်းတယ်ဒီတော့စပင်ပုံစံဘလိုပဲချထားချထားညှက်လိုက်တဲ့ပုံစံမပြတ်တော့ဘူးစပင်ညှက်နီးအစ်စ်နဲ့တင်နာမည်ကြီးလာတာမဟုတ်သူညှက်ပေးလိုက်တဲ့သပင်ပုံစံကလည်းအစ်စ်ဖက်ရှင်မဂဇင်းရဲ့နာမည်ကြီးတွေဖြစ်တဲ့ဂျင်းရှရင်တွန်တို့တွင်ဂီတို့ကလည်းဆက်ဆွန်နဲ့ပဲညှက်ချင်နေဖြစ်လာတယ်သူတို့တွေမကပဲဒီဇိုင်နာမယ်ရီကွန်းမင်းသမီးမီယာဖဲရိုစတဲ့သူတွေကပါဆက်ဆွန်မဆက်ဆွန်ဖြစ်နေကြတယ်ဒီတော့ဆက်ဆွန်ရဲ့သပင်ညှက်ဆိုင်လေးကအတော်လေးအောင်မြင်တယ်လို့ပြောရင်မလွန်ဘူးဒါပေမဲ့မိုက်ကယ်ကိန်းကဆက်ဆွန်ကိုဒီထက်အောင်မြင်အောင်အကြံတစ်ခုပေးခြင်းနဲ့တညာလုံးတောက်ပြီးမနက်ခင်းဝေလီဝေလင်းအချိန်ဝိုင်းပလင်းတစ်လုံးနဲ့အာယုံကိုပြန်ဖြေနေတဲ့အချိန်မိုက်ကယ်ကိန်းကဆက်ဆွန်ကိုပြောတယ်ဗိုက်ဒယ်မင်းအခုတော်တော်အောင်မြင်နေတယ်ပတ်စံလဲရနေပြီဒါပေမဲ့တထေးဖြစ်ဖို့တော့မလွယ်ဘူးသူဘာပြောချင်တာလဲနားမလည်ဘူးတဲ့ဆက်ဆွန်ကပြန်မေးတယ်မိုက်ကယ်ကိန်းကရှင်းပြတယ်ငါအဖေလည်းငါ့ကိုဒီလိုပဲဆုံးမပူတယ်သူကပြောတယ်တထင်းမှန်သမျှကသူတို့အိတ်နေတဲ့အချိန်မှာတောင်ငွေဝင်နေအောင်စီစဉ်ထားတာကွာတဲ့ဒီလိုကွာမင်းသားလေအောင်ကရှင်းပြမယ်မင်းအခုသပင်ညှက်တယ်အောင်မြင်တယ်ပတ်စံရတယ်ဒါပေမဲ့လူတိုင်းလူတိုင်းကမင်းကိုယ်တိုင်သပင်ညှက်ပေးတာကိုပဲခံကျင်ကြတယ်မင်းမှာလက်နှစ်ဖက်ပဲရှိတာတရက်တရက်လူပဏယောက်ကိုညက်ပေးနိုင်မလဲ6ယောက်9ယောက်အလွန်ဆုံးမှ10ယောက်ပေါ့ကွာဒီတော့မင်းအနေနဲ့မင်းကိုယ်တိုင်သပင်ညက်နေဖို့မလိုတော့တဲ့အထိတခုခုစီစဉ်မှရမယ်ငါ့ကိုကြည့်ငါရုပ်ရှင်ရိုက်တယ်စကားထဲမှာငါတရုပ်ဆောင်တယ်တရုပ်ဆောင်ပြီးသွားတော့လဲငွေကဆက်ဝင်နေတယ်ငါပါတဲ့ရုပ်ရှင်ကို TV မှာပြနေသေးသဖြင့်အမှုပညာကြီးကရနေတယ်အစိုးရတွေလည်းအတူတူပဲတချင်းဆိုပြီးသွားပြီမယ်တိတ်ခွေတွေရောင်းနေရတဲ့ဖြင့်ရေဒီယိုမှာလာနေတဲ့ဖြင့်ပတ်စံဆက်ရနေတာမဟုတ်လားဒီတော့မင်းလဲမင်းအိတ်ရာထဲမှာအိတ်ပြုံနေရင်တော့ပတ်စံဆက်ရနေမဲ့နီလန်တစ်ခုခုစဉ်းစားတော့ဆက်ဆွန်တိတ်ဆိတ်သွားတယ်မိုက်ကယ်ကိန်းရဲ့အချံဉဏ်ကမှန်တယ်ကောင်းတယ်သူတခါမှဒီလိုမစဉ်းစားမိဘူးသူကိုယ်တိုင်သူတယောက်တည်းလုံနိုင်စွမ်းကိုကြော်ပြီးချက်ထွင်ဖို့မတွေးမိဘူးမိုက်ကယ်ကင်းအိပ်ရာဝင်သွားတဲ့အထိဆက်ဆွန်အဲ့ဒီနေရာမှာထိုင်ဆက်တွေးနေတယ်တစ်နှစ်အတွင်းမှာဆက်ဆွန်အကယ်ဒမီဆိုပြီးစံတသင်တန်းကျောင်းတစ်ခုဖွင့်တယ်လူငယ်တွေကိုစံညက်သင်ပေးတယ်ဒီတော့စံတလောကမှာသူ့ကိုဆရာတစုအဖြစ်ပူပြီးအတိအမှတ်ပြုလာကြတယ်နောက်ပိုင်းမှာအမေရိကာကနေဒါနဲ့ဩစတြေးလျတခွင်ကျောင်းခွဲတွေထပ်ဖွင့်တယ်ကဘာမှာနာမည်အကြီးဆုံးစံတဆရာတယောက်ဖြစ်လာတယ်။အဲ့ဒီအချိန်နဲ့တစ်ချိန်တည်းအတွင်းမှာပဲဆက်ဆွန်ကသပင်နဲ့ဆိုင်နဲ့အလှပြင်ပစ္စည်းတွေကိုထုတ်တယ်။သူ့နာမည်ပါတဲ့သပင်ပစ္စည်းတွေမရေမတွက်နိုင်အောင်များပြားတိုးပွားလာတယ်။ဒီကဘာလုံးကစံတဆရာတွေဆက်ဆွန်ကသူ့ရဲ့စံညက်ပညာတွေကိုမျှဝေပေးတယ်။သူထုတ်တဲ့ပစ္စည်းတွေကိုသုံးဖို့တိုက်တွန်းတယ်။ဒီလိုနဲ့အဲ့ဒီစံတဆရာတွေလည်းဆက်ဆွန်မဆက်ဆွန်ဆိုပြီးသူ့ကိုလေးစားကိုးကွယ်တဲ့သူတွေဖြစ်လာကြတယ်သူတို့ကိုယ်တိုင်လဲဆက်ဆွန်စံတပစ္စည်းတွေကိုပဲသုံးတယ်လို့
တခြားသူတွေကိုလည်းဆက်စွန်တစိ့ကိုပဲသုံးခိုင်းတော့တယ်1982ခုနှစ်မှာဆက်စွန်စန္ဒပစ္စည်းတွေရဲ့ရောင်းအားဒေါ်လာတန်း130ကျော်အခုခေတ်ငွေပမာဏနဲ့ဆိုရင်တော့ဒေါ်လာတန်း900လောက်ရှိမယ်မိုက်ကယ်ကိန်းရဲ့ခက်ရိုးရိုးအိုင်ဒီယာတစ်ခုကိုနားထောင်တေချာလိုက်လုပ်လိုက်တဲ့အချိုးကျစုအိမ်နေရင်းနဲ့တောင်ငွေတွေဝင်နေအောင်တစ်ခုခုစီစဉ်ထားဆိုတဲ့အိုင်ဒီယာဒီချောင်းလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုတ်တင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်